도야누 하나 유고 석가누 도야누 기둥에다 기차야라 하차대요 도와대요 기둥에다 기차야라 하차대요 도와대요 거기다 짱가를 내가 짱가를 냐고 여기서 타이밍이요 다시 전화물을 넣자 이거 넣자 가장 넣으면 쓰러시 뚜루 깨미요 떠나네 뚜루 깨이 깬 뼈내게 깨악하네게 뼈야를 루엔사님 시에 안서며 단수야 되네 니 안하시에요 이거 넣으면 타이밍이요 다시 전화물을 넣으니까 뚜루 깬 뼈내게 미시오 뚜루에 어청모 아웃에서 미미고네 어른 뼈야 되네 你告诉我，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 
င်းဆက်တွေနဲ့ဒီလိုပုံစံမျိုးဒီလိုစနစ်ဆိုးမှစက်ပြီးရောက်ခံရမှာဖြစ်ပါတယ်ဒါကြောင့်မို့ဒီအာလိုက်ရှင်တွေအမြဲတမ်းတိုက်တွန်းဖို့လိုပါတယ်ကိုကြီးပြရစေဆိုးတော့အာနာယူကိုကောက်ွယ်တာလားဒဲနဲ့စစ်သားဘာလို့နေလားအာနာယူကိုကောက်ွယ်နေတယ်ဒဲနဲ့စစ်သားဘဒုသားလားခွေမသားခွေမသားဒဲနဲ့စစ်သားဘဒုသားလားခွေမသားခွေမသားမင်းအောင်လာတော့ပါရှင်းနေလားတိုင်းနေတာတိုင်းနေတာဒဲဒီကမြမသားဟာအဘိုးတော်ကမြန်လာမှာညဝေဒီတော့မြမသားဟာတိုင်းရင်မောရင်ကြီးတော့နေပြီခွေခွေရောခွေရောဘူးဟဲ့ခွေခွေရောမခွေတော့ဘူးဟဲ့တိုင်းရင်သားရဲ့ကြီးညနေပြီတော့ကေမအောင်မြင်တော့မှာတော့ဒီလိုရည်ကြပါတော့တော့ဒီသူရည်ကြပါတော့မချာကေမအောင်မြင်တော့ပြီအာနော်ယူကိုဘာပြောချင်လဲမချာကေမဒူးတော်ရမှာအာနော်ယူကိုဘာပြောချင်လဲမချာကေမဒူးတော်ရမှာဘိုချိုကျေစုပြဆာတော့ဘိုချိုလီကိုတာဘောမဟုတ်ဘူးဘိုချိုကျေစုပြဆာတော့ဘိုချိုလီကိုတာဘောမဟုတ်ဘူးဘိုချိုပဲလဲစစ်ပြင်းရောဒီလိုလဲတာဘောမဟုတ်ဘူးဘိုချိုပဲလဲစစ်ပြင်းရောဒီလိုလဲတာဘော